ပထမဦးဆိုတာတနင်္ဂနွေသားသမီးကနေပြီးတော့စတင်ဟောပြောပြမှာပဲဖြစ်ပါတယ်။တနင်္ဂနွေသားသမီးရဲ့အလုပ်ကံကိုကြည့်တဲ့အခါမှာဒီတပတ်စာပေါ့နော်။တပတ်စာက21ရက်နေ့ကနေပြီးတော့29ရက်နေ့အထိတပတ်စာဟောစရန်လေးပါ။အဲ့တော့တနင်္ဂနွေသားသမီးတွေကဒီတပတ်အတော်တွင်ထဲမှာကိုလုံးဝပဲအလုပ်ကလေးတွေမှာကမောက်ကမဖြစ်တဲ့တည်းအလုပ်မှာအဖြစ်တွေဝင်လာတဲ့တည်းအလုပ်လုပ်တွေတလန့်တဲ့ဒီအလုပ်ကနေပြီးတော့လုပ်ချင်တဲ့စိတ်မရှိပဲစိတ်ကုန်စိတ်ပြတ်သွားတာမျိုးလေးတွေကြုံရတဲ့တည်းဒါကတော့ဟိုကုမ္ပဏီဝန်ထမ်းပဲဖြစ်ဖြစ်ဒီလက္ခဏာပဲဖြစ်ဖြစ်ပေါ့နော်လုပ်ကင်နေတဲ့ခုနှစ်ရက်သားသမီးတနင်္ဂနွေကိုပြောပြတာပါအဲ့တော့တနင်္ဂနွေသားသမီးတွေကိုယ်ပိုင်လုပ်ငန်းလုပ်တဲ့သူကြတော့လည်းပဲအလုပ်မှာအပြိုင်ပုံမေးအတိုက်ခံပုံမေးအလုပ်လုပ်နေရင်တလန့်နေမိမိကိုထိုးချတာမျိုးခံရတဲ့တည်းနာမည်ဖြစ်တာမျိုးခံရတဲ့တည်းဒါကြောင့်မလို့တနင်္ဂနွေသားသမီးတွေ21ရက်နေ့ကနေပြီးတော့မှ29ရက်နေ့အထိအလုပ်ကိုတည်တည်ချာချာလေးနဲ့အာရုံလေးစုဆိုက်ပြီးတော့မှတတိလက်လွတ်မဖြစ်စေဘဲနဲ့လုပ်ကင်ပေးပါလို့ပြောချင်ပါတယ်ပြီးတော့တနင်္ဂနွေသားသမီးရဲ့ငွေကြေးကံကိုကြည့်လိုက်တဲ့အခါမှာကိုငွေကြေးနဲ့ပတ်သက်ပြီးတော့ရှာထားတဲ့ဖြွေထားတဲ့အရာတွေအားလုံးဟာအိတ်တုံဖာမောက်ဆိုသလိုငွေတွေကိုထုတ်သုံးရမယ့်အနေအထားမျိုးလေးတွေ့ရတယ်။အဲတော့မိမိဘက်ကနေပြီးတော့မှပိုဒီယိုစာကိုမဖြစ်မနေသုံးရတော့မယ်ဆိုရင်လည်းပဲငွေကြေးနဲ့ပတ်သက်ပြီးတော့ပိုင်ပိုင်နိုင်နိုင်နဲ့ပြီးပြီးပြည့်ပြည့်ရှင်းပါ။အဲ့လိုမျိုးမဟုတ်ဘူးဆိုရင်ကိုပေးနေတန်လန့်နဲ့ငွေကြေးနဲ့ပတ်သက်ပြီးတော့စည်ရင်းကွာဟမှုတွေငွေအယောအဆဖြစ်တာတွေငွေနဲ့ပတ်သက်ပြီးတော့ဘယ်ကိစ္စမဆိုပေါ့နော်။ကိုကငွေရဟိုဘလောက်ပဲဝင်လာဝင်လာတဲ့ငွေဟာပြန်ပြီးတော့ကိုသုံးလိုက်ရတဲ့အရာတွေတခါတလေကျရင်ကိုဘာမှမလုပ်ဘဲနဲ့တဘာဝဘေးဒဏ်ကြောင့်ဖြစ်တဲ့အယောအဆလေးတွေဖြစ်တာအဲ့လိုမျိုးလေးလေကျုံဝတ်တဲ့ဒါကြောင့်ဂရုစိုက်ပြီးပါနော်မိတ်ဆွေပေါင်းသင်းနဲ့ပတ်သက်ပြီးတော့ကြည့်တဲ့အခါမှာဒီအချိန်မှာတနင်္ဂနွေသားသမီးတွေဟာအကြီးအကဲနဲ့အမြဲဆိုသလိုခန့်ရံလေးတွေဖြစ်တတ်ပါတယ်တနင်္ဂနွေသားသမီးတွေအကြီးကဲကမိမိကိုညှို့ညင်တာအပြစ်ပြောတာနောက်တစ်ခုကကျတော့အကြီးကဲကမိမိအပေါ်မှာဘာလေးပဲဖြစ်ဖြစ်တခုခုဆိုရင်ကို့ကိုမျက်နှာသာမပေးတာဒါမျိုးလေးတွေခံရတတ်တယ်ဒါကြောင့်တနင်္ဂနွေသားသမီးတွေအကြီးကဲတွေနဲ့ပြောဆိုဆက်ဆံတဲ့အခါမှာသတိလေးထားပြီးတော့မှပြောဆိုဆက်ဆံပေးပါအိမ်နဲ့ပတ်သက်တဲ့ကိစ္စရပ်တွေတော့အဆင်ပြေမင်းအိမ်နဲ့ပတ်သက်ပြီးတော့ဘယ်ကိစ္စကိုပဲရည်ရွယ်ထားရည်ရွယ်ထားရည်ရွယ်ချက်တွေအောင်မြင်မင်းအကောင့်တွေပေါ်မဲ့ထင်ပါလေပါတယ်တနင်္ဂနွေသားသမီးတွေဟာအိမ်ကမိသားစုတွေကနေပြီးတော့မှမိမိအပေါ်မှာပံ့ပိုးပေးတာမိမိကိုကူညီပေးတာမိမိကိုဘာပဲဖြစ်ဖြစ်လူလေသေးမရှိပါတော့အစအရာရာအစွမ်းကုန်ကူညီပေးတာမျိုးလေးတွေလည်းခံရတတ်ပါတယ်အောက်လက်ငယ်သားကံကိုကြည့်လိုက်တဲ့အခါမှာအောက်လက်ငယ်သားစီကနေပြီးတော့မှမပြည့်စုံတဲ့သတင်းလေးတွေကြားရတဲ့အောက်လက်ငယ်သားနဲ့ပတ်သက်ပြီးကျန်းမာရေးမကောင်းတဲ့သတင်းလေးတွေကြားရတဲ့တနင်္ဂနွေသားသမီးတွေသည်အောက်လက်ငယ်သားတွေရှိခဲ့တယ်ဆိုရင်တော့မိမိအောက်လက်ငယ်သားကြောင့်ပူဆွေးနေရတဲ့အကြောင်းတရားလေးတွေပေါ်လာတတ်ပါတယ်ရန်အတိုက်အခိုက်လုံးဝမရှိပါဘူးအဲ့တော့တနင်္ဂနွေသားသမီးတွေမိမိကိုသူတစ်ပါးကနေပြီးတော့မှဒုက္ခပေးလိုက်တာမျိုးရန်လိုနေတာမျိုးအဲ့ဒါမျိုးတော့မရှိဘူးအပြိုင်တော့ရှိတယ်သို့တော့အဲ့ဒီအပြိုင်ဟာမိမိဘက်ကနေပြီးတော့အဆအဆအရာရာကံ၅ပါးလေးလဲလုံနေတယ်လုံးလုံးတဲ့အခါမှာလည်းပဲစိတ်ကန်းရှိနေတယ်စကားပြောရေးဆိုရာကိစ္စမှာလည်းပဲနှုတ်စိတ်ကန်းရှိနေတယ်ဆိုရင်ဘယ်တော့ပဲပြိုင်ပေါ်ပေါ်ပြိုင်တဲ့အရာတွေအကုန်လုံးကကိုကပဲနိုင်သွားမယ်လို့တွေ့ရပါတယ်တနင်္ဂနွေသားသမီးရဲ့အခြေအကံကိုကြည့်လိုက်တဲ့အခါမှာချစ်သူနဲ့အဆင်မပြေမှုတွေတောက်လျှောက်ဖြစ်နေတတ်ပါတယ်။နောက်တချို့ချစ်သူတွေဆိုရင်ဝေးကွာနေပြီးတော့အဆက်အသွယ်တွေပြတ်တောက်နေတတ်တယ်။တချို့သူမိမိနဲ့အနီးအနားမှာရှိနေပေမဲ့လည်းပဲအခြေအေးမှာတူတူတန်လန့်မျိုးတွေဖြစ်တတ်တယ်။အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့ကြည့်လိုက်တဲ့အခါမှာမိမိအိမ်တော်ဘက်အပေါ်မှာစိတ်တိုင်းမကျတာမိမိအိမ်တော်ဘက်အပေါ်မှာအထင်မြင်လွဲမှားမှုလေးတွေဒါမျိုးလေးတွေကြုံရတတ်ပါတယ်။ကျမ်းမာရေးနဲ့ပတ်သက်ပြီးတော့ဂရုစိုက်ပေးပါတနင်္ဂနွေသားသမီးတွေဟာကျန်းမာရေးနဲ့ပတ်သက်ပြီးတော့တစ်ခုပြီးတစ်ခုဆိုသလိုခံစားတတ်ပါတယ်။နောက်တွေးထွက်တိုင်ယုံလည်းဖြစ်တတ်ပါတယ်။ဒီတစ်ပတ်တော်တွင်ကိုသတိလေးထားပေးပါတနင်္ဂနွေသားသမီးတွေနဲ့ငြိမ်းချမ်းမှုအေးချမ်းမှုကတော့မရှိသေးဘူး။အဲ့ဒီလိုငြိမ်းချမ်းခြင်းအေးချမ်းခြင်းတွေမရှိသေးဘဲနဲ့အရာရာမှာလိုက်ပြီးတော့မှဖြည့်ဆွတ်ပြီးပူပန်တရတဲ့အကြောင်းတရားလေးတွေလည်းပေါ်နေတတ်ပါတယ်။တနင်္ဂနွေသားသမီးတွေဒီတစ်ပတ်မှာကံအားအလွန်ကောင်းနေပါတယ်။ကံနဲ့ပတ်သက်ပြီးတော့အလုပ်လုပ်ကြတဲ့မိတ်ဆွေတွေဆိုရင်တော့ထီကံအားအရန်ကောင်းနေ။အဲ့တော့ထီထိုးကံစမ်းမယ်ဆိုရင်နှစ်တလုံးကိုအပိုင်ကံပြီးတော့ထီထိုးကံစမ်းပေးပါ။ထီကံကောင်းနေမှာပဲဖြစ်ပါတယ်။
လက်လာပါနဲ့ပတ်သက်ပြီးတော့23တည့်ရည်ညနေ29ရက်အတွက်တွင်ဝင်လာမစဲတဲတဲတဲရရှိပိုင်ဆိုင်စီမှာပဲဖြစ်ပါတယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာပါတယ်ရှိလေဆိုတော့မိမိမှာအိမ်ကိစ္စတဲ့သူများကိစ္စတွေကိုလိုက်လံပြီးတော့မှပူဆွေးနေရတာကူညီပေးနေရတာပူပန်ပေးနေရတာကြောင်းချပေးနေရတာဒါမျိုးလေးတွေကျွန်တော်တက်ပါတယ်အဲ့တော့တနင်္ဂနွေသားသမီးတွေအတွက်ကိုဆရာမကရေရာကောင်းလေးပေးချင်ပါတယ် တနင်္ဂနွေသားသမီးတွေပြုလုပ်ဆောင်ရမယ့်ရေရာလေးကတော့ဖျားကိုရွှေသင်္ကန်းကပ်ပေးပါရွှေချောင်းလိုလွယ်တဲ့နေရာတွေမှာရွှေချပေးပါအဲ့တော့မိမိအနေနဲ့နိုင်ငံရေးချပြပမှာရောက်ရှိနေတဲ့သူတွေကတော့နီးစပ်ရာမိသားစုများထံမှာအကူအညီတောင်းပြီးတော့ရွှေသင်္ကန်းလေးကပ်လို့ကုသိုလ်လိုက်မယ်ဆိုရင်တပတ်တာအတွက်ကံကြမ်းဟာအေးအေးချမ်းချမ်းလေးနဲ့လုံးသမျှအရာအားလုံးအစီအပြေအောင်မြတ်သွားမယ်လို့တွေ့ရပါတယ်ရ
တနင်္လာသားသမီးတွေအတွက်ဆက်လက်ဟောပြောပေးမှာပဲဖြစ်ပါတယ်ရှင်။တနင်္လာသားသမီးရဲ့အလုပ်ကံယူကြည့်တဲ့အခါမှာမိမိအနေနဲ့ဘယ်ကိစ္စကိုပဲလုပ်လို့အလုပ်နဲ့ပတ်သက်ပြီးတော့အဆင်ပြေမဲ့ချုံးမွေမဲ့အောင်မြင်မဲ့အယောင်းဝင်တဲ့ပတ်သက်ရင်လည်းရောင်းရင်းဝယ်ရဖျားဖျားမှာပွန်လန်းနေမဲ့အကျိုးမြတ်များစွာရရှိစေမဲ့လို့တွေးရပါတယ်။ အုပ်စာပစ္စည်းနဲ့ပတ်သက်ရင်လည်းဝင်လာမေးရင်းနှုံးကထွက်ထားတာတွေရှိတယ်ဆိုရင်ဒီတစ်ပတ်မှာတေချာပေါက်ပြန်ဝင်လာဖို့ရှိပြီနောက်ထပ်အသစ်တွေနဲ့ထပ်မှန်ပြီးတော့မှတံမိုးကြီးတဲ့ပစ္စည်းတွေဝင်လာမေးရွှေတဲ့ပစ္စည်းလုံးဝရဏတံမိုးကြီးပစ္စည်းတွေဝင်လာမေးလို့တွေ့ရပါတယ်။မိစေပေါင်းတဲ့ပတ်သက်ရင်တော့အထင်မြင်လွဲမှားမှုလေးတွေခံရတတ်တယ်မိမိနဲ့ခင်မယင်းနည်းတဲ့သူတွေမိမိန
ဒီတပတ်စာပေါ့နော်တပတ်စာကိုကျွန်တော်တို့ရဲ့သူအိမ်ဆောင်မဲ့သူနောက်ဆိုင်ခံပြင်မဲ့သူအိမ်ရောင်းဝယ်လုပ်မဲ့သူဒီလူကိစ္စရဲ့ကလေးတွေလည်းအစဉ်ပြေချုံးမိမဲ့လို့တွေ့ရပါတယ်အောက်လည်းငယ်သားသမီးတွေပတ်သက်ပြီးတော့တရင်ကောင်းလေးကြားတက်တဲ့တရင်ဦးတရင်ထူးလေးလည်းကြားမှာပဲဖြစ်တယ်အောက်လည်းငယ်သားသမီးတွေစီကမိမိစီကိုငွေကြီးနဲ့ပတ်သက်တာတော့လကောက်ပစ္စည်းဥစ္စာတော့လကောက်ထောက်
တင်းလာသားသမီးတွေအခြေအေးမှာအလွန်ကိုစမ်းပွင့်နေတယ်လူကြီးလူကင်းလည်းအရန်ပေါ်နေပြီအိမ်တော်ကြီးမှာလည်းပဲအေးချမ်းတာယာနေပြီမိသားစုတွေပျော်ရွှင်ပွေရခီးများကိုလည်းတွားကြပါလေကျမ်းမာရေးနဲ့ပတ်သက်ပြီးတော့စူးချိုးမတွေ့ရဘူးသို့တော်လည်းမကြကနာဆိုသလိုအစားအသောက်ကလေးမှာပြီးတော့ဘိုင်းမကောင်းတာမျိုးလေးတွေဖြစ်တတ်ပါတယ်ဒါလေးကိုတော့ဗျူးစိုက်ပေးပါ တင်းလာသားသမီးရဲ့ငြိမ်းချမ်းမှုကိုကြည့်လိုက်တဲ့အခါမှာမိမိအနေနဲ့အေးချမ်းချင်းငြိမ်းချမ်းချင်းတွေဟာမိမိစီကိုရောက်ရှိလာမှာပဲဖြစ်ပါတယ်။တင်းလာသားသမီးတွေဒီလိုချိန်တွေမျိုးမှာကိုယ့်ဘက်ကိုကံအားတွေမျက်နှာသာပေးနေတဲ့အချိန်မှာဘာသာရေးကိုဒီဇိုင်းမမတ်နဲ့လုပ်ကင်ပါကဝေးကြီးနဲ့ပတ်သက်ပြီးတော့ထီပေါက်တကယ်သူငွေတွေဝင်လာဖို့တွေ့ရပါတယ်။ကံနဲ့ပတ်သက်ပြီးတော့အလုပ်လုပ်ကင
ဒီတပတ်ဆာပေါ့နော်တပတ်ဆာပေါ့ကိုမလုပ်ပါနဲ့ဆင်ခြင်တို့တရားလေးတွေပဲညာလေးတွေကူပြီးတော့မှာစဉ်းစားချင်းတည်ပြီးတော့မှာလုပ်ခဲ့သွားမယ်ဆိုရင်ဒီတပတ်အတွက်ကံနဲ့ပတ်သက်ပြီးတော့အခြေအနေလေးတွေခွင့်ကောင်းရရှိစေမှာပဲဖြစ်ပါတယ်ထီထူးကန်ဆယ်မဲ့တင်းလာသားသမီးတွေကတစ်တလုံးကိုအပိုင်ခံပြီးတော့ထီထူးကန်ဆယ်မဲ့ဆိုရင်ထီကန်လဲတောင်းပြီးမှာပဲဖြစ်ပါတယ် လက်လာပါနဲ့ပတ်သက်ပြီးတော့ပွင့်တော်ပွင့်နေသို့တော်ဝင်လာတဲ့လက်လာပါကမိမိလက်ထဲမှာထားရင်တော့ပုံသွားတတ်ပါတယ်ဒါကြောင့်ကိုယုံကြည်စိတ်ချရတဲ့နေရာလေးမှာထားမယ်ဆိုရင်တော့တေချာပေါ့အဆင်ပြေမယ်ငွေထွက်ရွှေပို့ပြီးတော့စုမယ်ဆိုရင်အဆင်ပြေပါလိမ့်မယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်ဆရာကိုကြီးလိုက်တဲ့အခါမှာစိုးရိမ်ပူပန်ကြောင့်ကြနေရတဲ့အရာမျိုးတွေမတွေ့ရဘူးမိမိအနေနဲ့စိ
တနင်္လာသားသမီးတွေပြုလုပ်ဆောင်ရမယ့်ယရိယာကအိမ်ရဖျားမှာပန်းဖြူကိုပွင့်စက္ကန့်ထူတန်းပေးပြီးတော့မိမိလူအပ်သောစုတောင်းမှာကောင်းကျိုးချမ်းသာတွေရရှိစေပါမယ်ဖြစ်ပါရဲ့ရှင်။
อิงกาดาทวีด้วยหอบยอบไปมาเว็บเพื่อไปเลยสิอิงกาดาทวีไม่สวยดีอารมณ์ไก่เนี่ยพัฒนาไปแล้วอารมณ์ดูจีนี่เนี่ยอิงกาดาทวีสวยดีจ้าวอารมณ์ไก่เนี่ยพัฒนาไปแล้วเส้นเบี้ยบีอมยมีลุ่มมาเลยปะล่าสากางกางอารมณ์กางกางดีอากางกางลีดีเลยลุยยาชิสิมาเว็บเพื่อไปเลยยาวเนี่ยพัฒนาไปแล้วเลยยาวอารีกางเมวยอารีเลยกางมาเลยไหม วันนี้เนี่ยพัฒนาไปแล้วล้อเสียแล้วเต็งนี่เลยกูพาไปพี่ๆวันนี้เนี่ยพัฒนาไปแล้วทุกตรงนี่อะไรอย่างนี้ยามยามเลยวันละเรื่องอะไรเนี่ยเงี้ยเนี่ยนี่บารีวันละวิสุยเลยไปกูเลยจะมาไก่ท่าอะไรเนี่ยไปแล้วมาเย็นนี้มีอะไรเจ้าอย่างนี้เด็กกูพอตอนไปดูดูอย่างบารีอิงอาตาดมีดีไม่สวยแก่เสียดมากแก่ลุงกูเข้ามาดีไม่สวยดีเสียดมาดีกูยิ่งสั่งเช่าเชิงกูเลยยาชิสิมาไปพี่บารี อิงอาตาทมีเนี่ยไม่มีเอเนี่ยพัตตาบีโร่ใครเนี่ยพี่ว่าจะไปเอ้ยเนาะเอเนี่ยพัตตาลูกจีเอเนี่ยเป็นวันจีเอเนี่ยดีนะแล้วกูเอเนี่ยมีเนี่ยเช่นไซไอ้ลุงยูริยาเนี่ยพี่เรามาไม่มีอยู่ประมาณเชียนดูระแล้วกูไอ้ไม่มีอยู่ใจแค่สีระสกัดเนี่ยน้ำมันเหลือตัวมันเหลือเลยเดียวแค่ระถ้าลีลีเลี้ยงว่าจะไปถ้าจะเขยุสัยปีบ้า เอาเลยไงตาตาที่มีเนี่ยพัตตาบิดอ่ะทุกโอกาสเขาดีบารีไม่มีอะไรเนี่ยถ้าเกิดกูดูยงดูอันนี้เดี๋ยวตัวส่วนเลยเช่นไม่มีสิมาดูยงนี่ยังชิลามีเอาเลยไงตาเนี่ยพัตตาบิดอ่ะปูสุ่ยนี่อะไรมีบารีชีเดียส่วนเลยไปเอาเลยไงตาสิอันนี้บิดอ่ะตรงนี้เขาเลยจ้าไปลุงเนี่ยพัตตาบิดอ่ะลุงเขาเลยยังชิสิเดียจังที่อันนี้โบราณสิมาไปพี่ดีอิงอาตาที่มีดีที่จะไปทำมาเอาเลยไงตาสิอันนี้บิดอ่ะมาแค่ซ่าแซนซ่ายาไปแกนี่ดีดูย
yen ani ye tai kai ko ji lai de ka ma yen ani le ma twei ya wu so wa de a chang de ya le ma twei ya wu do do le be mimi sait ko kan jama san tat ni de lo be di de ban lo wo shin ji lai de ka ma ko ye ye chan mu ko ye khan nai so an a ra le ko kan ni san tat ni de lo be ta khu khu so lo chin a naw mu lo a twa mu lo le ke le de mimi wo sa ga ne taw la ga a mu ya ne taw la ga di lo myo a pyu mu le de ro shi de do do so so wa wa ne pat tat de yan a tai kai naw ta khu khu a ko wo nyu tha da da myo do ma twei ya ba wo shin अच्छी ने पता भी रहा इंगा दाद मेरे अच्छी कह ले ये काउंट ने मिमी चितुजी आने से तो ये काउंट ने याशी सीमा वे फिर दे इन्हों ही ने पता ये ना इन्हों से मैं सुनी तो का इंगा दाद मेरे वो वो चैन भी रहा ये चैन चैन ने ताता ये याशी सीमा वे फिर पारे जमाई ने पता भी रहा इंगा दाद मेरे कयू सा या मागा दू नारा चरा आप आई ने कई डाखेरा नारा चेना ठाम्यू ली खान सा जा पारे ई चैन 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 आरो मिमी ने कोहा भावे फिर भी उबा मूरे म्याने रहते हो मिमी सही डाउन सेंटीडर रहते हो सोचे ना डी नशा दे ये कारी नशा को नहीं डॉट रहेंगा आसान सा या नीचे नहीं रहे माँ तो कुकु को पुबा नहीं आ रही सुरे चाऊ रियाली शिवारे मिमी को नहीं का इमटन ये चाने रहते हो भावे प्यो प्यो ये चन चने नीलू रहते हो सोये ना पुबा मु पुसे मु सुराम युगा मिमी सीमा के टाका नावे शिने में ये शी चाई शिने में लुमटू या बाव से कहने पता भी रोजी ये काम आ क्या आ लोग काम हमारे इंगा तात भी बेचूंगी ठीक है ने पता भी रो डी डे लोगों अपन कहीं भी रो ठीठू कैंसर बेचूंगी ठीक है ने काम ही मावे पे पारे ललाबा ने पता भी रो ललाबा रे पुणे लाबे लोग तो मिया या से भी में याशी ले बे बियां भी रो याशी में पी आलू ने पता भी रहा पुवान से आकर रो अच्छा लुजी अजी के लिए एक वो पुवान निया डे पारे अच्छा लुजी अजी के लिए जमाई भी रो अजी के लिए एक वो नौ सेंटी यारा पुगे मशीलो कुआं साँचा हो एक वो लू लू अनीरा तामियोरी ले जाऊँ डे पारे इंगा दादमी एक वो यरिया काउंटी पीछे पारे इंगा दाद मी प्यूलो सावेया में यरिया का इंगा भियाबा ओंसे ही टक्को सुनो कच्चे भी लुइस नारे पीसों से मावे पिपारे से अतंग में जाया बुझा लाई मकाऊ नो पहले में नो लाई मकाऊ नो बजा रा पहले में बोलो उधर तो मीट वाले हो प्यार पे भावे पे पाले से बोलो उधर तो मीट स्वीरी लोग ने पता भी रहा लोग ते कहते थे बोला वो शीरे लोग ने फिर माले से भी में लोग ने फिर माले ठहर लीजिए जी के गामियन तारे पे भी रहा
मिमी ने चीनू आ रहा भाई ली बै लू लाई लू लाई को मापे मैं नहीं लू मखन सा आवे ने लू माप यो शुनी रे ठक रे याशी से मई यहां वे ने पता भी लू कहीं ने बोलो उदा दमी सुई यहां मैं वे बाने पुन लाने में यहां आले यहां काउ नी बाने में सी से उसा शु गुई जरना ने पता भी लू ठक ठक बारे अतो लू लू ठक तो आये नो प्यत ना मिशी वु तको को खा रहा ना भी लू प्या तो आ रहा डा म्यू ली ली चौहा ठक डा मोलो कहीं ली साइ भी लू पिसी उसा ली रे को ठेंग दें बा မိတ်ဆွေဆရာသမားတွေရဲ့ကုညီကောင်းအဆောင်ရှောက်ကောင်းတွေကိုရရှိပါမယ်အမျိုးသမီးတယောက်ရဲ့တေချာပေါက်ဘေးနားနေပြီးတော့မှစိုက်စိုက်ပြဲပြဲနဲ့ကုညီပေးနေတဲ့ဓာတ်ကလေးတွေလည်းရရှိစေပါပဲဖြစ်တယ်အိမ်နဲ့ပတ်သက်တာနေရာတိုင်းကင်းနဲ့ပတ်သက်တဲ့ကိစ္စရဲ့ကလေးတွေအဆင်ပြေမယ်တချို့ဆိုရင်နေရာတနေရာနေတနေရာကိုရွှေ့ပြောင်းလေးတွေလုပ်ဖို့အတွက်ရည်ရွယ်ထားတဲ့ဗုဒ္ဓဟူးသားသမီ
တ်ရင်လည်းပဲအကူအညီကောင်းလေးတွေရရှိပြီးဆွေမျိုးသားချင်းတွေစီကနေပြီးတော့မှငွေလိုအပ်ရင်ငွေဘာလေးပဲဖြစ်ဖြစ်ပေါ့နော်လိုချင်နောက်တာနေတဲ့အရာလေးတွေကူညီပေးနိုင်မယ်လို့တွေ့ရပါတယ်ရန်အနေရေလုံးဝမတွေ့ရပါဘူးရန်အနေရေမရှိတဲ့အပြင်မိမိကိုချစ်သူခင်သူတွေပေါ်များလာမှာပဲဖြစ်ပါတယ်ဗုဒ္ဓဘုရားသမီးရဲ့အချင်းအကန့်အရန်ကောင်းပါတယ်မိမိချစ်သူနဲ့မိမိနဲ့ရည်ရွယ်ထားတဲ့အတိုင်းပုံစံတကြလေးတွေဖန်တီးရမယ်လို့လည်းတွေ့ရပါတယ်အိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်လည်းပဲအေးချမ်းသာယာသောနမိတ်ကလေးတွေရရှိစေမှာပဲဖြစ်တယ်တချို့ဆိုလို့ချင်းအိမ်တော်ကြီးနဲ့ပတ်သက်ပြီးတော့တကြက်ကြက်ရန်များနေတဲ့ဗုဒ္ဓဘုရားသမီးတွေဆိုရင်ဒီတပတ်တာတော်တွင်ထဲမှာမိမိအိမ်တော်ဘက်စီကနေပြီးတော့မှစိတ်ချမ်းသာစရာလေးတွေကိုတစ်ခုပြီးတစ်ခုဆိုသလိုကြုံရပါလိမ့်မယ်ဗုဒ္ဓဘုရားသမီးကြီးကျမ်းမာရေးဂရုစိုက်ပါဒီတစ်ပတ်မှာကျမ်းမာရေးတစ်ခုပြီးတစ်ခုဆိုသလိုခြူချတတ်တယ်အဓိကတော့အေးပတ်တာအပူရှက်တာအပူတွေနာတာအပူလောင်တာဒါမျိုးလေးတွေကိုဂရုစိုက်ပေးပါအေးချမ်းချင်းငြိမ်းချမ်းချင်းကိုကြည့်လိုက်တဲ့အခါမှာမိမိအနေနဲ့အေးချမ်းချင်းငြိမ်းချမ်းချင်းမရှိသေးဘဲနဲ့အရင်အရင်ကကိုလှုပ်ထားတဲ့ငွေကြီးကိစ္စလေးတွေကိုခေါင်းပူခေါင်းရှုပ်ဟောစိတ်ရှုပ်ထွေးနေရတဲ့တပတ်တာလေးကိုလည်းတွေ့နေရပါတယ်ကံနဲ့ပတ်သက်ပြီးတော့ကြည့်တဲ့အခါမှာဗုဒ္ဓဘုရားသမီးတွေအင်မတန်မှကံအားကောင်းနေ၊ကံရဲ့အခွင့်အလမ်းကောင်းတွေလည်းရရှိစေပေး။ကံဖြစ်အလုံးလုံးကံတဲ့ဗုဒ္ဓဘုရားသမီးတွေဆိုရင်ဒီတစ်ပတ်တာမှာအလုံးအလုံးကံကောင်းနေပါတယ်။ထီထူးကံဆန်းပေဗုဒ္ဓဘုရားသမီးဆိုရင်၃ညတစ်လုံးကိုအပိုင်ကံပြီးတော့ထီထူးကံဆန်းပေးပါ။ထီကံကောင်းပြီပါပဲဖြစ်ပါတယ်။လက်လာပါနဲ့ပတ်သက်ပြီးတော့ပွင့်လန်းလာမယ်။ဒီတစ်ပတ်မှာဝင်လာတဲ့လက်လာပါဟာအလှူတန်းလိုအပ်ဖို့တည်ကြနေပါပြီ။အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာတွေရှိလဲဆိုတော့မိမိတို့အိမ်အနီးအနားပတ်ဝန်းကျင်မှာမီးလန့်တာမျိုးလေးတွေဖြစ်တတ်ပါတယ်။ဒါလေးကိုဂရုစိုက်ပေးပါ။ဗုဒ္ဓဘုရားသမီးတွေအတွက်ယရိယာကောင်းလေးပေးခြင်းပါတယ်။ဗုဒ္ဓဘုရားသမီးများပြုလုပ်ဆောင်ရမယ့်ယရိယာကတော့အဋိဌံကိုပဲလုခိုင်းထားတာပါ။တင်းတော်နမိတ်ကကအဋိဌံကိုလုခိုင်းတာဖြစ်တဲ့အတွက်ကြောင့်မို့လို့နေ့စဉ်နေ့တိုင်းမှာမေတ္တာတုတ်ကလေးကိုနေ့တိုင်းနေ့တိုင်းခုနှစ်ခေါက်ခုနှစ်ခေါက်ရွတ်ဖက်ပြီးတော့မှပူဇော်ရင်းဖြင့်ဇာတာပိသားသမီးတွေဟောပြောပေးမှာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ဆရာမကလေမိတ္တာပြည့်နေတော့ပူလောင်နေပြီးတော့မှနှုံးနေတာပါကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါတောက်လိုက်ပါမယ်ဒစားလည်းအစင်းသေးရှိပါတယ်ဇာတာပိသားသမီးတွေဟောပြောပေးမှာပဲဖြစ်ပါတယ်ဇာတာပိသားသမီးတွေကအလုတ်ကိုင်းနဲ့ပတ်သက်ပြီးတော့လေအလုတ်မှာအင်မတန်ဆိတ်ရှုပ်ထွေးရတာအလုတ်မှာတာဝန်တွေအရင်ပြနေတာကိုဘလောက်ပဲလှုပ်လို့အကောင်းအမြင်မခံရတာအဲ့ဒါလေးတွေကြုံနေရပါတယ်။နောက်ရောင်းဝယ်တဲ့ပတ်သက်ပြီးဆိုရင်ရောင်းမဝယ်မတွေဖြစ်တတ်တယ်။အယောအစားလေးတွေပေါ်တတ်တယ်။ဒါကိုဂရုစိုက်ပေးပါနော်။ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့ထွက်တတ်ပါတယ်။ရှိတာလေးတွေကိုထုတ်သုံးရမယ်။မဖြစ်မနေကိုထုတ်ရမယ်။အနေထားမျိုးလေးလည်းပေါ်လာတတ်ပါတယ်။ဒါကြောင့်မို့လို့အစားစားရရဂရုစိုက်ပါမိတ်ဆွေကတော့အင်မတန်ကောင်းနေ၊ဆရာသမားကလည်းအရင်ကောင်းနေ၊ဇာတာပိသားသမီးတွေဟာမျက်နှာကိုတွေ့လိုက်ပြီးဆိုတာနဲ့လူချစ်လူကင်းအင်မတန်ပေါင်းနေတယ်၊ကိုယ့်ကိုကူညီပေးမဲ့သူကလည်းအဆင်သင့်၊ကိုယ့်ကိုပြိုင်ဆိုင်မဲ့သူကလည်းပဲအဆင်သင့်ဖြစ်နေတယ်၊အတိုက်ခံလုပ်မဲ့သူကလည်းအဆင်သင့်ဖြစ်နေတယ်။ဒါကြောင့်မို့လို့ကောင်းနေသူရောဆိုးတဲ့သူရောထွန်တွဲနေတာဖြစ်တဲ့အတွက်ကြောင့်မို့လို့ဇာတာပိသားသမီးတွေဟာမိမိဘက်ကနေပြီးတော့မှအနေထိုင်မှန်ကန်အောင်နေပါ၊အပြောဆိုမှန်ကန်အောင်နေပါ၊ဘာသာရေးတွေကိုပို့ပြီးတော့မှဖိပြီးတော့လုပ်ကင်ပေးပါ
จาตาบีตาตมิเดอิงเนี่ยปะตะပြီးတော့ကြည့်တဲ့အခါမှာအင်းကိုနောက်ဆန်တင်းနေရတာမျိုးလေးလက်ကျောင်းအတက်ပါတယ်နောက်တစ်ခုကကြတော့จาตาบีตาตมิเดอิงเนี่ยปะตะပြီးတော့စကားများတာရံများတာပြဿနာတက်တာဒီလိုအကြောင်းအရာလေးလေပေါ်လာတက်ပါတယ်တချို့ဆိုရင်အင်းကိုရောင်းလိုက်ပြီးအဲ့တော့စင်ရန်လေးခြာတာပြီးတော့ပြီးနောက်ခါနဲ့ရှေ့ခါနဲ့ကိုစာချုပ်ချုပ်ဆိုတဲ့အခါမှာမောင်းရမှုလေးတွေလည်းဖြစ်တက်တယ်ဒါလ
ဒီတပတ်စာပေါ့နော်တပတ်စာပြီးတော့စိတ်မကောင်းစရာသတင်းကသတင်းစိုးလေးတွေကြားတတ်ပါတယ်အဲ့တော့ဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့စိတ်မကောင်းစရာဆိုလို့ချင်းကြားမှရေးတို့အလုတ်ကိုင်းတို့ငွေကြီးတို့အဲ့ဒါလေးတွေကအကြောင်းပြုပြီးတော့မှကြားမယ်လို့တွေ့ရပါတယ်ရဲအနေရဲ့စူးစူးဝါးဝါးလုံးဝမတွေ့ရပါဘူးသို့တော်လည်းပဲစိတ်အနှောင့်အယှက်ဖြစ်စီမဲ့အကြောင်းအရာကတော့တကူပြီးတကူဆိုသလိုဒီတပတ်
ဒီတပတ်စာပေါ့နော်တပတ်စာပေါ့ကမိမိချစ်သူနဲ့ရွှေလက်တွင်းရမယ်ကန်တရားလေးတွေပဲစုံစည်းဖို့ရှိတယ်။နောက်မိမိချစ်သူနဲ့အကြောင်းတရားလေးတွေကခရီးထွက်ရမယ်လို့ပေါ်လာပြီဆိုရင်လည်းပဲသွားရဖို့ရှိတယ်။မိမိချစ်သူနဲ့မိမိနဲ့ဆက်သွယ်လေးတွေပြတ်တောက်နေတယ်ဆိုရင်ပြန်ပြီးတော့ဆက်သွယ်လေးတွေရရှိဖို့တွေ့ရတယ်။အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့အေးချမ်းတာယာတော့နမိတ်လေးတွေရရှိစေမှာ
ပြီးတော့ဂယုစိုက်ပါကြာသာပြီးသာသမီတွေကကျမကြီးတတိထားပေးရတယ်အဓိကတော့လေချုပ်တာဝမ်းချုပ်တာမျိုးလေးတွေဖြစ်တတ်ပါတယ်ဂယုစိုက်ပါညင်းချမ်းမှုကြီးရဲ့အခါမှာမိမိအနေနဲ့စိတ်ရှုပ်ထွေးစရာတွေတစ်ခုပြီးတစ်ခုကြုံနေရတာဖြစ်တဲ့အတွက်ကြောင့်မို့လို့ဘယ်ကိစ္စကိုမှအေးချမ်းခြင်းငြင်းချမ်းခြင်းမရှိဘဲနဲ့အရာရာကိုပုံမှန်ပြီးနေရပါလိမ့်မယ် ကံနဲ့ပတ်သက်ပြီးတော့ကြည့်တဲ့အခါမှာကံရဲ့အခွင့်အလမ်းကောင်းလေးတွေရရှိစေမှာပဲဖြစ်ပါတယ်။ဂျာသာဘီသာသမီတွေဒီတစ်ပတ်မှာထီထိုးကံစမ်းမယ်ဆိုရင်တော့ငါးတလုံးကိုအပိုင်ကံပြီးတော့ထီထိုးကံစမ်းပေးပါ။ဒီကံကောင်းဒီမှာပဲဖြစ်ပါတယ်။လက်လာပါနဲ့ပတ်သက်ပြီးတော့လည်းပဲတောက်လျှောက်ဝင်လာပါလိမ့်မယ်။ဝင်လာတဲ့လက်လာပါလည်းအိမ်အတွက်ကိုအကျိုးမြတ်များစွာသုံးဖို့အတွက်ဆင်ပြေလာပါ
ကျသာပြီးသားသမီးတွေအတွက်ကိုယရေယာဒီကောင်းလေးပေးခြင်းပါလေ ต้องจ๋าตาตะมี้ด้วยหอเปียวไปมาเว้ยဖြစ်ပါတယ်เสี่ยมะอตันไม่ถั่วปูด้วยไมค์ก็อตันไม่ถั่วตาเด้ตะมี้อ่ะอตันนี้ตะเจ็ดเราลงไปป่ะไม่ถั่วค่ะอตันนี้เนเน่เฉยจริงป่ะอตันไม่อตันไม่ถั่วปูเพียงอ๋อไลน์ไม่กล้าลงไปมั้ยเนาะไลน์ไม่กล้าล่ะเพียงมั้ยเสี่ยมะรู้เดบัดมาတော့อตันถั่วတယ်လို့ပြောเลยရှင် นาวัยซิซิลีเปลี่ยนไปแล้วจิไล่ไปเอาเนาะแฮปปี้อ่ะไม่ใช่หรอกต้องจ่าตาตะมี้ดิด้วยอลุไก่นี้โห ဟောပြောပြီးมาပဲဖြစ်ပါတယ်တောက်ကြတာသမီးတွေအလုံးနဲ့ပတ်သက်ပြီးတော့အကြီးကဲရမိမိကိုပြဿနာရှာတာအကြီးကဲရနေပြီးတော့မိမိအပေါ်မှာအထင်မြင်လွဲမှားတာမျိုးလေးခံရတတ်ပါတယ်ဒါကြောင့်တောက်ကြတာသမီးတွေဂရုစိုက်ပြီးပါအလုံးမှာအပြစ်တင်ခံရပြီးတော့မှာကိုကလှုပ်လိုက်တဲ့အလုပ်တွေစိတ်ရင်းတွေမှားသွားတာဆောင်ရွက်စာတန်းတွေအရေးကြီးတဲ့ဆောင်ရွက်စာတန်းတွေဖိုင်တွေပျောက်သွားတာအဲ့ဒါမျိုးလေးတွေရှ
ရွှေလဲဝေရနာတံမိုးကြီးတဲ့အားတွေနဲ့ပတ်သက်ပြီးတော့ကြည့်တဲ့အခါမှာမိမိအနေနဲ့အပြောင်းရှာလေးတွေရှိနိုင်တယ်လို့ဝင်လာမယ့်ကံအားလေးလည်းတွေ့ရပါတယ်အဲ့တော့ရွှေလဲဝင်မယ်ရွှေပြောက်တာမျိုးလည်းကျွန်တော်တကယ်ဒါလေးကယူဆိုင်ပြီးနော်မိတ်ဆွေကံကိုကြည့်လိုက်တဲ့အခါမှာမိမိအနေနဲ့မိတ်ဆွေတွေနဲ့ရံများခြင်းစကားများခြင်းပြဿနာခြင်းဖြစ်ခြင်းဒါမျိုးလေးကျွန်တော်တကယ်ကယူဆိုင်ပြီ
အင်းဒိသနေရာတိုင်းကိစ္စလေးတွေအစဉ်ပြေမယ်ကောင်းတော့ပြောင်းလဲခြင်းလေးတွေပြောင်းလဲလာဖို့ရှိတယ်ဥပမာတချို့ဆိုရင်အိမ်ဝယ်ဖို့ရည်ရွယ်ထားတယ်တေချာပေါက်အိမ်ဝယ်ဖြစ်တယ်တချို့ကကျတော့အိမ်နေရာကိုရွှေ့ပြောင်းခြင်းနေတေချာပေါက်ကောင်းနေတယ်အိမ်နေရာဆိုင်ကမ်းနေရာလေးတွေအရွှေ့ပြောင်းနေတယ်ရှိတယ်အရန်ကောင်းပါတယ်မိမိနေတဲ့အိမ်နဲ့ပတ်သက်တဲ့အကြောင်းအရာမှတ်သမျှအကုန်အစ
ကျွန်တော်တို့ကတော့ဒီတပတ်စာပေါ့နော်တပတ်စာကိုကျွန်တော်တို့ကအရာမျိုးလေးကျောင်းဝတ်တပါရင်ဒါကြောင့်မို့လို့မိမိမှာအောက်လည်ငယ်သားသားသမီးတွေကိုတပတ်တသားတွေနောက်ကိုခေါ်ထားတဲ့လူတွေယုံကြည်ရတဲ့အောက်လည်ငယ်သားတွေရှိတယ်ဆိုရင်သူတို့အတွက်ကိုကဝမ်းနေပြီးတော့စိတ်မကောင်းဖြစ်ရတာလေးတွေလည်းကျောင်းဝတ်တပါရင် တောက်ချာသားသမီးတွေရန်တိုက်ခိုက်နေရှိတယ်နော်ရန်အနေနဲ့တွေ့ရတယ်ဒါလေးသတိထားပေးပါအဓိကကတော့မြင်မမြင်အပ်တဲ့အနေမျိုးကိုပို့ပြီးတော့ဂရုစိုက်ပေးပါအဲ့ဒါလေးတို့ဂရုစိုက်ပါမိမိအနေနဲ့ဘာသာရေးမပြတ်လုပ်ပေးပါမိမိကိုမလိုမုန်းတီးတဲ့သူအနေပြီးတော့မှမကောင်းတဲ့နည်းလေးတွေနဲ့ကိုလုတောက်တာမျိုးလေးခံတတ်တယ်ဒါကြောင့်မို့လို့အဲ့ဒါလေးဂရုစိုက်ပေးပါတောက်ချာသားသမီးရဲ့အခြေအရတော့ဒီအချိ
तो ज्यादा तो ये चमा योजी लेते हैं कहाँ आयु जोड़ी यह आने पीरो मूरा वीरा मूली ले जब डाकन साथ दे डाले यू के यू सही बा पीरो ये जाने ये जाने ने मशीन दे बने या आलो जो को लाइफ पुस्वी निया रा तो कुछ सुवे साथ एम्बो जो को गोवालो ने भी तो नाउली निया मसाथ नहीं दे रा अरा मूली ले जो आते दे कहने पता पीरो ची लेते हैं कहाँ ठीठू कैसा में ต้องจ๋าตาตะมี้เบิสุรีทีแกนอะยังก้าวมาเรคนนี่ตะลุงก็อไปไกลพี่รอทีโดกันซันไปบากันเนี่ยอลุงลุเตเบิสุรีสุรีเลยเวกันอะอลุงก้าวนี่เลยหลุตุยยาบาเรละลาบาเนี่ยปะตะพี่รออลุงโชวนละลาบาเลยเวละลาบาป่วนมาเลยเวกูลุงอ่ะเมกิสารีกูตายเยเยจีลุส่งตัวบาอาเซียบาเลยเวอะลุงเนี่ยปะตะพี่รอปูบันเสียปูซุยเสียบาเลยชื่อเลยสรเมมี่ติอะชาตออจีเกรีเนี่ยปะตะพี่รอปูซุยยาราเซ็งน้องเสร็จพี่ยาราดามิวลีเลยจงว่าตะบาเร ဒါကြောင့်တောက်ချာသားသမီးတွေအတွက်ကိုဆရာမယရေရာကောင်းနေပြီးရှင်ပါတယ်ပြုလို့ဆောင်ရမယ်တောက်ချာသားသမီးတွေရေရာလေးကတော့အိမ်ရဖျားမာတည်တည်မှဲ့နေဆုံးဖြူလေးနေစက္ကန့်ထူရန်ပေးခြင်းဖြင့်မိမိလိုအပ်နေတဲ့အရာအလုံးပြည့်စုံစေမယ်လို့တွေ့ရပါတယ်ရှင် สนิทาตะมี้ฤทธิ์ด้วยอ้อเปียวไปมาเว้ဖြစ်ပါတယ်สนิทาตะมี้เมษွေเนี่ยဒီတစ်ပတ်တာမှာအလုံးနဲ့ပတ်သက်ပြီးတော့အလုံးရဲ့ခွင်လန်းကောင်းရရှိမယ်အလုံးတိတ်ကိုင်းတဲ့ပုံမေးအလုံးကနေမိမိကိုကမ်းလှမ်းတာမျိုးလေးလည်းခံရတတ်တယ်အယောင်းဝယ်နဲ့ပတ်သက်ပြီးတော့လည်းပဲအယောင်းဝယ်ရဲ့အရန်ကောင်းနေရောင်းမှန်းဝယ်ပန်းနေလည်းပွင့်လန်းပဲလှူဆောင်တဲ့မြအရာအလုံးအစင်ပြေမေး ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့ထွက်တတ်ပါတယ်မိမိစုဆောင်ထားတဲ့အရာလေးတွေကိုမဖြစ်မနေထုတ်သုံးရမေးလို့တွေ့ရပါတယ်ရှင်မိတ်ဆွေကံအရန်ကောင်းနေနောက်ပြီးတော့တချို့ဆိုလို့ချင်းစနေသားသမီးတွေပညာရေးနဲ့ပတ်သက်ပြီးအလုံးလုံးနေတဲ့သူတွေနော်နောက်ပြီးတော့ပြပအိုခရီးထွက်မယ်ဆိုပြီးတော့ရည်ရွယ်ထားတဲ့စနေသားသမီးတွေအင်မတန်ကံကောင်းနေဘာလေးပဲလုပ်လိုက်လုပ်လိုက်လုပ်လိုက်တဲ့အရာမှတမျှ
ဒီတပတ်စာပေါ့နော်တပတ်စာမှာတော့ဒီအိနဲ့ပတ်သက်ပြီးတော့စိတ်ရှုပ်ထွေးနေရတယ်ဘာလေးပဲဖြစ်ဖြစ်ပေါ့နော်စနေသားသမီးတွေကငကိုကနေကလည်းပဲတာဝန်ရှိမှုတာဝန်ခံမှုအရင်ကြီးတယ်နောက်ဆန်လည်းအရင်တင်တတ်တယ်ဒီအတွက်ကြောင့်မို့လို့အိနဲ့ပတ်သက်ပြီးတော့အင်တာနက်နောက်ဆန်တင်းနေရတယ်အိနဲ့ပတ်သက်ပြီးတော့ကိုဖန်တီးချင်တဲ့ကိစ္စမှလည်းများကိုဖန်တီးပေးနိုင်မယ်လို့လည်းတွေ့ရပါတယ
कुी गाउली लेमी कोई गाउली लेमी को सनी दादमी
สนิทาธมิเยอชีเยแกงจิไลเดคามาจิตตุนโนอุจามาจ้าวนนอกเสมุลีรีชินีบาเรตะจุสุเยมีบาริกาตะบอมะตุราแกเนี่ยปัตตะပြီးတော့အခွင့်အလမ်းကောင်းတွေရရှိမိအဲ့တော့စနေသားသမီးမိတ်ဆွေတွေထီထိုးကန်ဆန်းမယ်ဆိုရင်6တလုံးကိုအပိုင်ကန်ပြီးတော့ထီထိုးကန်ဆန်းပါဒီကန်ကောင်းနေပါလိမ့်မယ်လက်လာပါနဲ့ပတ်သက်ပြီးတော့ဝင်လာမစဲတဲတဲတဲရရှိပိုင်ဆိုင်စီပါပဲဖြစ်ပါတယ်ဒါကြောင့်လက်ရှင်လာပါလိမ့်မယ်အားလုံးနဲ့ပတ်သက်ပြီးတော့ပုံမှန်စရာပါတွေရှိလေဆိုတော့စိုးရတဲ့ပုံမှန်မှုတွေမရှိပါဘူးအဲ့
สนิทาตมิတွေအတွက်ရေရရတော့ဇီရီတဆူဆူသွားပါဖျောင်းနိုင်ကိုကိုးတိုင်ပေါ့เนาะနေ့စဉ်ပုံမှန်လှူပေးနိုင်တဲ့သူကတော့လှူပါတကယ်လို့ပုံမှန်မလှူပေးနိုင်တဲ့သူကတော့ဒီ 22 ရက်ခက်ခဲလေးတွေပြည်လဲသွားမယ်လို့တွေ့ရပါတယ်ဇီရီကိုသွားပြီးတော့ပူဇော်ခြင်းဖြင့်ခொနည်းရဲ့သားသမီးတွေရဲ့အကူအညီကောင်းအဆောင်ရှောက်ကောင်းထောက်ပံ့ကောင်းတွေကိုလည်းရရှိပါလိမ့်မယ်ရှင်ကျေးဇူးတင်ပါတယ်အခုလိုမျိုးမှောင်မေးပြီးတော့မိရဲ့ပြည့်နေတဲ့ဇာတ်ရည်ကနေဆရာမကိုတိခံပြီးတော့နားထောင်ပေးပြီးတော့ကြည့်ရှုပေးခဲ့တဲ့ခொနည်းရဲ့သားသမီးမိတ်ဆွေအားလုံးကိုဒီနေရာလေးကနေဆရာမက